အားလုံးပဲမင်္ဂလာပါရှင်စက်တင်ဘာလ26ရက်နေ့မနက်ပိုင်းအတွက်ပေးပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ကျမလူမှုအောင်ပါရှင်ဂျိုရုတိမ်မုံအရာဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာကမုတ်တုံလေးအားအသင့်တင်ရှိနေပြီးတော့ကျန်ဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာကတော့တိမ်အသင့်တင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာဆိုရင်တော့ကင်ရန်ဒေသတွေနဲ့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာဆိုရင်တော့တိမ်ထူထပ်နေရတာတွေ့ရပါတယ်ရှင်လေတိုင်းတို့အနေနဲ့ကတော့ခိုင်ကဲရန်တချောင်းမှာတနအီကို10မိုင်ကနေ12မိုင်တော့ကြံကဲရန်နေမှာဆိုတော့တနအီကို12မိုင်ကနေ14မိုင်တော့လေတိုက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊မော်လမြိုင်၊ဖအံ၊တဝဲစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေရာစစ်စစ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ရန်ကုန်မှာဆိုရင်တော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ဆက်လက်ပြီးတော့ကြံမြို့ကြီးတွေဖြစ်တဲ့ဟာခါ၊မုံရွာ၊မြစ်ကြီးနာ၊လားရှိုး၊တောင်ကြီး၊ဟဲဟိုးနဲ့လွိုက်ကောစတဲ့ဒီမြို့ကြီးတွေအားလုံးမှာဆိုရင်လည်းနေရာစစ်စစ်ကနေပြီးတော့နေရာအနှံပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့မန်းလေးမှာဆိုရင်တော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မွေးကြေးပမာဏအနေနဲ့ကတော့မှတပြည်လုံးနီးပါးမှာမွေးကြေးနေရတော့အနည်းဆုံး20မီလီမီတာကနေပြီးတော့အမြင့်ဆုံး60မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့ချင်းပြည်နယ်မှာဆိုရင်တော့80မီလီမီတာကနေ100မီလီမီတာဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။အပူချိန်နေအနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်၊တောင်ပိုင်းနယ်၊ကယားပြည်နယ်မှာဆိုရင်တော့23ကနေပြီးတော့28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာဆိုရင်တော့29ကနေပြီးတော့33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြန်မာပင်လယ်ပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြန်မာကင်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပင်မှာဆိုတော့လိုင်းအသင့်တင်ရှိနိုင်ပါတယ်။လိုင်းမြစ်ပင်ကတော့2ပေကနေ4ပေလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ငါးရက်စာခန့်မှန်းချက်တွေအနေနဲ့ကတော့လာမယ့်8ရက်မှာဆိုတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့တရက်နေမှာဆိုတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ငါးရက်စာခန့်မှန်းချက်အနေနဲ့ကတော့လာမယ့်8ရက်မှာဆိုရင်နေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့တရက်နေမှာဆိုတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပြည်တော်နဲ့ဤတွိုက်အတွက်ငါးရက်စာခန့်မှန်းချက်တွေနေနေရတော့29ရက်နေမှာဆိုရင်မိုးနှင်းငယ်ညွန်နေနိုင်ပြီးတော့ကြံ့နဲ့၄ရက်မှာဆိုရင်တော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။အခုဆက်လက်ပြီးတော့အာရှဒေသတို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။